제주로 심 에가 마하파니타 모고스야로 피아지 모고묘 민글라 예타 드마용지 보드윈 29 예 4라 62 쿠 2나이 호짜 소마로 무아토 므이그레가 카나지마 오나테베시도 비니봉 띠아로 ဒီလိုရမိုးလာတဲ့အချိန်ကစားပြီးဒီကတော့ဒီလိုလုံးမြဲလို့ပြောင်းလို့မိုးဟုတ်ဝတရားရှိလူကြီးပြောင်းမိုးလာရင်မိုးငုံနဲ့ပြမဲ့ရောက်လာတယ်ဒီလိုမြဲတယ်လို့ပြောရှိတယ်လို့မိုးတဲ့အခါကျတော့တခြားလောက်လို့ဒီစားတယ်လို့ဝတ်တယ်လို့အိပ်တယ်လို့ရှိပါတယ်ရှိရင်ရှိနေတယ်ဒါတွေမြဲတယ်လို့တန်နိုင်ကြီးကမြင်နေနော်ဟုတ်ဒါပေမဲ့မင်းကလည်းမင်းနဲ့ရင်းချက်ပြီးတကလားအမကောတနေ့ဆိုရင်းချက်ပြီးတကလားပြင်းနေစီသွားတာကသူအမြဲလုပ်လို့ရှိတယ်ဘယ်သွားတာအမြဲလုပ်လို့ရှိတယ်ပြင်းနေစီသွားတယ်လို့ကတော့ခဏခဏမြင်နေသွားတယ်အဲ့ဒီကသွားတာပဲဟောတာလူလေးအလုပ်အများအားလုပ်ဘယ်အောင်လို့ဆက်ဆက်လိုက်တဲ့အခါကျတော့မသိတဲ့ပုဂ္ဂိုလ်ပြောတော့ပြိယသနာအလုပ်လို့ပြောချင်ပြောနေနော်မဟုတ်ပါဘူးပြိယသနာအလုပ်ဆိုတာကလေးတုန်းကသူလုပ်တာမဟုတ်အမေလုပ်တာစားတာပါပြိယသနာအလုပ်မဟုတ်ပါဘူးသူ့လိုကလေးဘက်ကအနေနဲ့ပြေသွားတာတော့မဲလို့ရှိရင်ချင်းရင်းနေရတဲ့စီသွားပြေတဲ့စီသွားဒါဒုက္ခမရလို့လို့ဒါကဓမ္မတွေအမှတ်ထားကြပေါ့။ဟောဒါဖြင့်တဘောတခန္ဓာရကဒီလိုမြဲလို့ရမယ်။နောက်ဘဝစုကောင်းတဲ့ခန္ဓာရကလည်းဒီလိုမြဲလို့ရမယ်ဆိုတော့ဉာဏ်မကြေးတဲ့ပုဂ္ဂိုလ်မှာတော့မပြီးဘူးပေါ့ဗျာ။ဉာဏ်မကြေးတဲ့ပုဂ္ဂိုလ်ကျတော့တော်ဟေဘာမှဒီခန္ဓာတော့မဖြစ်ချင်တော့ဘူးဒီလမ်းကြီးသွားတာပဲဆိုပြီးမင်းမတွေ့တဲ့ပုဂ္ဂိုလ်မှာတော့ကျင်းမုံငင်းွေလာမှာပဲ။မင်းမတွေ့တဲ့ပုဂ္ဂိုလ်အတွက်ကိုဟောတာမဟုတ်ဘူး။မင်းနဲ့တွေ့ရင်ထွက်ကြပါဆိုတော့သိစီကျွန်တော်ပြောနေ။အခုတရားနာနေလို့ဆုံညာတော့လေခန္ဓာကြတော့ဥပ္ပန္နံတွားရဲ့ဆယ်။မှန်ပါတယ်။ဘုန်းဆောင်လို့။မှန်ပါတယ်။ဟုတ်ပါရဲ့။ရက်ကလာမင်းမဖြစ်ဘူး။မရက်ပါဘူး။မရက်တော့သူခန္ဓာကြီးငြင်းရလို့ပေါ်ပြီးတော့မှန်ပါတယ်။ဒါရပြောရတာဆိုဆိုတော့တရားတော်တဲ့လောကခန္ဓာကြီးအများကတော့တရားတော်တဲ့လောကခန္ဓာကြီးအများကတော့ခန္ဓာကြီးအများကတော့မဂ္ဂရဂါရမရိမှတ်ပါတရားတော်တဲ့လောကခန္ဓာကြီးအများကတော့ခန္ဓာကြီးအများကတော့ဆိုတော့သိချင်ချင်မှတ်ထားပါအဲ့ဒါနောက်ဘဝနောက်ဘဝပါလေဆိုတော့ဒီလမ်းတင်သွားပါလေနောက်ဘဝဇဏဖြစ်ရပါလေဆိုတော့ဒီနေ့ဒီနေ့ငေါ်ရပါလို့ဤလို့ဒီလိုကြည့်နေတော့ခမည်းတော်ကတိပြလိုက်ပါလေလမ်းကွဲမရှာတတ်တယ်လို့တဲတူလမ်းကွဲမရှာတတ်တယ်လို့တဲတူတယ်ဆိုတာကိုယနေ့ထူးထူးခြားခြားမှတ်လိုက်ပါမှန်ပါလမ်းကွဲမရှာတတ်တဲ့ပုဂ္ဂိုလ်ဟူသည်မှာဖြင့်ဒီလမ်းကြီးသွားနေတာပဲနတ်ဖြစ်ပြန်လဲဒီလမ်းဇမဖြစ်ပြန်ပရိသန္တအကြောင်းမှန်မှရောက်ကြရင်ဒီလမ်းကြောင်းနေတော့ခင်ဗျားတို့ကလည်းမသိဘူးဟိုအဖြစ်ကောင်းနေလို့ဒီအဖြစ်ကောင်းနေလို့သူကလမ်းကြီးကဒီတဲ့မှန်နိုင်ရှိသေးရဲ့အဲ့ဒါကြောင့်ဒီအရမတွေမှားတဲ့လမ်းကိုပြနေတဲ့ဆရာရှိတော့ခင်ဗျားတို့မလိုက်တော့ဘူးဆိုတဲ့ချင်းအသေးလမ်းအားပေးနေတဲ့လူတွေပဲမထူရက်အသေးလမ်းအားပေးနေတဲ့ပုဂ္ဂိုလ်ပဲပါရိသတ်တံသူတံတံလူလူစုတွေကတော့ကျော်တယ်လူတွေမသိခင်တော့မသိခင်ကမရမန္တိဒုက္ခသစ္စာမသိခင်တော့ဒီဘဝဆင်းရဲနောက်ဘဝဆန္ဒပါလိမ့်ဆိုတော့ကံတော်ကလည်းအသေးလမ်းသွားဖို့ရမမှန်တမ်းနာလားမေးကြရင်မနစ်ကြည့်ကြသေလမ်းသွားဖို့တောင်းအသေးလမ်းသွားဖို့တောင်းအဲ့ဒါတွေကဓမ္မတွေကမသိတော့မသိတာကဘာလို့မသိတာလဲမေးတယ်
အသေးစရာဒုက္ခသစ္စာဒီဒုက္ခသစ္စာမသိတာနဲ့တောင်းတာတောင်းရိတ်တာလက်တဲ့သိဘာမသိလဲတော့တောင်းလို့ပါဒုက္ခသစ္စာမသိတော့မရဏပြီဒုက္ခသစ္စာကိုဒီဓမ္မတွေမသိတာနဲ့ဒီဘဝရှင်ရဲနောက်ဘဝဆန္ဒအောင်ဘဝပါလာတယ်ရခန္ဓာပေါ်တော့ခန္ဓာပေါ်ရဒီလမ်းပေါ်တော့မယ်ဆိုတော့ညင်းလို့တို့သေးတယ်အဲ့တော့ဒီလမ်းမျိုးတော်မနေကြပါနဲ့ဆိုတာခွန်ကြီးကကိုကောင်းဆောင်လုပ်ပြီးပြောနေတာကတရားမဟုတ်ပါဘူးဘောမောင်ဝိတုတတ်နိုင်လို့နော်ခင်ဗျားတို့ကလေးလေးလေးပဲပြောလို့မြည်ကလေးနဲ့ကင်တော့မှာအမေဖင်နဲ့ဒီပဲဆရာသမားဆွဲရတယ်တဘောပါကြပါလားအဲ့တော့ကလေရတော့ကလေးမိခဲလေးနဲ့သူကဗရမယားလေးမှတန်းနဲ့ဆောင်းတယ်။ဒါကမင်းမတွေနဲ့ဆရာသမားရဲ့ဒီဥစ္စာကလောင်ကြီးရဲ့ဒုက္ခရောက်ကြည့်ရဲ့ဆိုပြီးတော့မဆွဲရဘူး။ဆွဲရပါဘူး။အဲ့တရားရယ်ဆိုတော့ကတန်းနဲ့ဒါပဲ။ဘုရားကဝေရှင်းတယ်။ဘုရားရယ်ဆိုတော့ဒါပဲ။ခမောရရောအရန်ကွမ်းတာ။ဘုရားမကျင်းဒီကြောက်ဒီဒီမကျင်းဒီကြောက်ဒီဒုက္ခရောက်မှမြေကြီးငယ်ကြမှာအဲ့ဒီလိုပဲသွားနေတာပဲသွားနေတော့ခင်ဗျာတရားနဲ့ဆွဲရမသွားနဲ့ခင်ဗျာမသိလို့သွားနေတာကလေးစိတ်နဲ့သွားနေတာမသိစိတ်နဲ့သွားနေတာဆိုလို့ကြတာဗတားနေတာတရားဟောတာကိုမှတ်ပါတရားဟောတာလားခင်ဗျားတို့ဤအသွားမှတားတာလားဆိုတာသွားမှတားတာပါငြိမ်းကြပါတရားသောမနာတရားအကမ်းမကြရတရားဟောတာဖြစ်တယ်ခင်ဗျားတို့ကဆွမ်းနာကြရအောင်နဲ့ပြုလို့ရအောင်လို့အောင်းမြင်မနေနဲ့ဒီလိုဟောတဲ့ဘုန်းကြီးမဟုတ်ဘူးလို့ဆိုတာမှတ်ပါပြုလို့ရအောင်လို့ဟောနေတာမဟုတ်ဘူးခင်ဗျားတို့ကကြောက်ခဲကြီးသွားမလို့ဟိုကြောက်နာကြောက်ပေကြောက်ကြီးသွားမလို့လုံးနေလို့ဖိတ်မင်းတို့သွားမှားလိုက်မယ်ကွာမဆွေးရလိုက်กว่าဆိုပြီးကြတာဒါဟောနေတာသဘောပါရဲ့ခင်ဗျားတို့လူသာဖြင့်ဘာဒီဘဝရှင်းရတယ်กว่าနောက်ဘဝချမ်းသာမှာပေါ့กว่าဘယ်ချမ်းသာမှာဒီခန္ဓာကြီးဒီလမ်းသွားအောင်မှာမသွားဘူးဆုံးပါနောက်ဘဝချမ်းသာဆိုရယ်ရှိရရှိပါဘူးအဲ့ဒီမရှိတာကိုမသိတော့ဘာလို့မသိကြတော့နေတဲ့ဆက်ကြတော့ရာဇိဒုက္ခသစ္စာဆိုတော့အိုမှုလည်းသူမသိဘူး။ရာဇိဝိဒုက္ခသစ္စာဆိုတော့နာမှုလည်းသူမသိဘူး။မရဏမိဒုက္ခသစ္စာဆိုတော့သိမှုလည်းသူမသိတော့ဘဝတွေဆက်ဆက်ဖြစ်သွား။ဘောင်းတော့ဘောင်းတော်ဝကြီးကိုချင်းစိုးနဲ့အခုလည်းကြုံနေပြီ။နောက်သိချင်းစိုးကလာအောင်မှာမလာဘူး။မလာပါဘူး။အဲ့တော့နောက်ဆက်မတွေ့အောင်လို့ဒီဆရာဘုန်းကြီးကဆိုပြီးဟာဒီလမ်းမလိုက်နဲ့ဝန်ဆောင်ဝေးရ။ဒါနဲ့ဒီလမ်းမလိုက်နဲ့ဒါပြောအဲ့တော့ဟောဒီဥစ္စာဘုရားဟောတာလားအမှားပြင်ပေးနေတာလားဆိုတော့ပေါ်ကြပါပါပေါ်လာအမှားပြင်ပေးအမှားကလည်းပေးပြီးမှားလားကြီးပြီးမှားလားဆိုတာတခါပြောပါဦးကြီးပြီးမှားဖြစ်အဲ့ဒီကြီးပြီးမှားကိုပြင်ပေးနေတော့ဟောတို့ဘုရားညလာခဲ့ကြအောင်ပြောလိုက်တယ်ဆိုတာကြီးကြီးမှပြန်ပြန်လို့ခေါ်လိုက်တာရင်းနေသလားဘာသာပြန်ပြန်ကြီးကြီးမှရခင်မရတဲ့အမှကြီးကြီးမှကဘာလဲခင်မရတဲ့အမှဖြစ်နေလို့ခင်ဗျားတို့ဇာနေလာကြအောင်ဒီဘက်ကမင်းကြီးလည်းလာကြအောင်သူပြေးကြတာဘုန်းကြီးတို့ကလည်းလက်ဆောင်ပေးလိုက်လက်ပြန်ပေးအမှကောင်းတဲ့လက်ဆောင်အမှကောင်းတဲ့လက်ဆောင်ဆိုတော့ရင်းပြီပါလားအာမေကံမောဂုလာရာတမောရိယတိတိတက်လိုက်ရတဲ့ဥရိယဒီကောင်းကဘယ်လိုညာလဲလောမေဇာနဲ့ဓာရီအပို့ထားဓာရီပို့ထားကဘာမှမဟုတ်ပါဘူးဒါကြောင့်ပြင်ရပါလို့ပြင်ရကိုခမည်းတော်ရှင်းစွာခြေထဲမှာတောင်းရရလေးနဲ့ညာလေးထောက်ပြောလိုက်ပါဥမာလူလူကြီးကဥဒ္ဒနာကြီးဘယ်သွားနေတော့မေးမနေ့ရှိပါပြရသွားတော့ဘုန်းတော်ဘောသွားနေပြရသွားနေခံရသွားခံရနေပြရသွားနေခံရသွားနေအဲ့ညီတော့ပြရသွားနိုးရံတော့နိုးရသွားတော့ဟောဒါပြန်ခံရတဲ့လမ်းကပြန်ဗျာ
chết thì mình làm cái gì để làm gì thì khả năng ý đồ ăn cả, ví dụ ý đồ ăn cả vậy, mình thôi đấy thôi. Ê, anh cứ ăn mà có gì thì anh lúc khả năng là cái cháu không nhớ được, làm cho cho nó chăm vô cho nè, sao gì vậy nè, cá vô này là không rõ cái kề, để cho mình cái dễ nghĩ lại, để thế ra mà bài thế ra, ồ, đâu biết bây giờ chạy chi vậy là lại rồi rồi, đã đưa về là do mắm về rồi. Thế là em biết mà đâu mà nè, đủ thứ điều mà, cho mà người lấy rồi. Cố khăn nào rồi là cũng mất tinh thần này, thế bây giờ cái gì cả, cái giống nào mà là đủ thứ nào mà lục cũng, đủ thứ nào mà lục thiên này đó. Thế nên, thế bây giờ ngài chung bộ, cô đó con lục, tinh giờ là lục nam thằng mày này. Mà lúc đó này rồi chứ có mày làm như nhà đi đâu có mày làm như nhà đi có mày làm ra như nhà đó sợ cô ạ ta chung mà nha chung này chính cô thì nó có ông này ra bộ cô sợ cô ra lúc đó mà lúc quả thì đó nói khẩn cô này chỉ đến nhà là mà tôi rưu đeo ấy chỉ đến nhà là nghe đi nghe nghe mình thì anh em nhà là sửa, cái thứ đó này sửa, mà đi cái miếng này lâu, mà có mu, nề ra bộ quần áo bộ, nhá. Thế rồi thế là, cái gì chứ mà, cô mà, ba chị đấy, con đi chị đấy, chị chị đấy, cái gì nó kém ai mà làm chú, cô đi ở bên nhà này à? Cô đi ở bên nhà mình đi cái nào này à đó? Mình đi ngay chợ, có một mình đi chi chợ. Các bạn biết đại ông là mấy này làm gì, tin nhắn này gì. Nó ăn nê má lửa, rê má là giàu phạm. Mà lưu vào đây. Ăn nê má lửa, rê má thì mà không được. Thôi là lạ lên này. Thế lưu ra lâu lâu. Nên cho nên như là mặt thả. Lưu ra nhẹ mẹ lâu. Lưu ra nhẹ mẹ lâu lâu, thế chẳng mặt bà. Thế mà rê nhì cha là mẹ. Ê, cha không được bà bà mẹ. Thế anh đoán này, thế sự thì bây giờ sẽ về nhà lại chụp bài không mà thế gì cũng có thể nghe không có thể anh em hát được anh đi đo nghe cái lúc rồi anh đi cô ta khai ra chỗ khai giàu quá đã bự cơ nó đi chỉ được đó thì mình là bị gì thì chạy ra là ta không như thế cái đó khó đang làm gì hay là bám cái này nó còn anh gọi là lục chi lục à đi em đi mình gọi là lục chi lục thằng ấy vừa ra công nhân người ta đi ra ra cái mùng nhà cái mùng để ra cô yếm mà không phải cô yếm không có ấy là nhà này khai giá rồi thằng ấy là bố chúng nhà rồi sao ấy giờ mà đi học sinh này giờ cái đó không phải có tôi chưa làm không chưa làm không ấy là tiền bên nhà mình nói đi ra làm là có gì thế anh đi du về quê thì lại có gì thế thôi rồi mà tiền bên này cũng là tiền bên này cô nó đi về rồi chứ, ấy là cái, rồi thế thì giờ cái thâu này nay bố toán hỏi xử lý mà thâu bảo, tiền đưa ra lục cái tiền, tiền đưa ra lục cái tiền mà ấy là sao đó, nãy là cái lục cái bả, ô, nãy cũng tới đây luôn anh em ha, phải không bà đấy, nãy cũng nãy sau cái đầu phút rồi kiếm về. Nó ra mẹ mẹ vua vô vệ đi dân đủ dư dư mẹ nó dư mẹ ta dư dư mẹ hông dư mẹ tình mẹ vua nà em sâu bí dư cả là dư lưng mì râu dư khăn á dư dư nè bắt đá dư cả là dư lô bà dư tỏ ra dư lá rà vô mà lá vô lạ hay là dư khăn á dư dư là lô bà rà rà dư tu vô chí rà dư chàng lô bà rà rà dư lá rà vô khăn á rà vô tu khám hút dư nè bắt đá dư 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 mù đấy cái là đấy khai giá rồi xin xin đấy, bây giờ mua vào này giờ lại cho cô bố khen lại cho nó vào làm căn làm mà, sửa vào khen nó, cho nó vào làm căn làm mà, mà nó bây giờ đi rồi làm mà nó rồi lỗ bao, mà lỗ này đó, bây giờ cái làm mà đi cả, ô, đây này, đi cô khen mua vào này giúp được bây giờ thì, xin nhá, về đây rồi. Cô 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 cô
ဩဒီခန္ဓာခင်းနေဆိုတော့တဏှာတဏှာလည်းဥပါဒနာမရတော့ဥပါဒနာလာဥပါဒနာလာလို့ရှိရင်ကံရောမရတော့ကမ္မဘောပြည့်စေသည်ဈာန်နဲ့သာတိဆိုတော့အဘယ်ဝင်ကြည့်ပြည့်မဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါကြီးပြီးတော့မှာငါတို့ခန္ဓာအပေချာနေကြပါလေဘောရဘုရားပဲချက်ခန္ဓာကချက်ခန္ဓာပဲချမ်းနေတာပဲဆိုတော့ရှင်းကြအဲ့တော့ဒီခန္ဓာကိုခင်ဗျားတို့ကကိုယ်ကမှတ်ပြီးခင်းနေလို့ဒီခင်မှုကနေပြီးထိုးချလိုက်တဏှာဝရကံကမချဘူးလားဟုတ်ပါဘူးအဲ့တော့ဒီခန္ဓာပေါ်မှာခင်ဗျားတို့သစ္စာမတွေ့သေးဒုက္ခသစ္စာမတွေ့သေးလို့ရှင်ကိုယ်ကျူးနေပေါ်လို့မှတ်ဒီကနေ့မှာဒုက္ခသစ္စာမတွေ့သေးရင်ကိုကျွတ်နေမှာကိုကျွတ်နေပြီဆိုတာသိချမ်းမှတ်ပါဒီကနေ့မှာဒုက္ခသစ္စာမတွေ့သေးရင်အဲ့ဒါကြောင့်ဟောတာပြန်ဒီကနေ့ဒုက္ခသစ္စာလို့ဒုက္ခကရှင်းရတာသစ္စာကမှန်တာရှင်းရတာအမှန်ကိုမတွေ့သေးဘူးကာလပတ်လို့ဒီကနေ့ခင်းနေမှာပဲရှင်းလို့ရှင်းခင်းတာဒုက္ခကဥပါဒဥပါရဏပစ္စယကမ္မဘောဆိုတော့ဘုရားသားလို့မရဘူးရလို့မရဘူးကမ္မဘောပစ္စယဇာတိဆိုတာမလားဘူးလားအဲဇာတိဆိုတာပြိပိတိဘယ်ပြိပိတိရဲ့ဆိုလို့မရပါဘူးအဲဒါကြောင့်ဒီဓမ္မတွေဟာဩဒီခန္ဓာရှင်မှုကလာတာကိုလို့သိချမှတ်ပါနော်ရှင်းရအောင်အဲဒီခန္ဓာကိုဘယ်နှကြောင့်ခင်းနေတုံးဆိုတော့ငါ့ကိုငါဟာခင်းနေလို့လို့ဟောက်တယ်ဒီကနေ့ဒီကိုငါကငါအရှင်ဘုရားငါကငါအရှင်နေလို့တော့နောက်ပါဒကာရမတွေလည်းမှတ်ရစမ်းအဲဒါငါကငါအရှင်နေလို့ရှင်းရင်ငါကမှငါမရှင်းခက်တယ်သုပိတ္တကလာတဏှာဝရံကမလာဘူးလေအဲဒါဘုန်းကြီးကပြောမှာဒါငါကငါမဟုတ်ဘူးပြောရှင်းညာငါကငါမဟုတ်ဘူးกว่าညာသိချပြောငါကငါမဟုတ်ဘူးဆိုတော့သိချာပြောတော့မှခင်ဗျားတို့ရှင်းသွားမယ်တဲ့ငါကငါငါ့ကမဟုတ်ဘူးဆိုတော့ဘာတုံးလို့မေးတော့ဒါကြီးကငါကိုယ်လည်းမဟုတ်ငါကလည်းမဟုတ်ငါ့ဥစ္စာလည်းမဟုတ်ဘူးသူ့ပြည်ရင်ကားရရဘူးတုံးဆိုတော့ခင်ဗျားတို့အေးကျန်းရှင်းကြတယ်ကံကလုတ်ကံကလုတ်ထားတော့လုက္ကမကံခင်ဗျားငါခင်းတယ်ငါကိုယ်လို့ခင်းတယ်လုတ်ထရကံကလုတ်ထရရှင်းမလားလုတ်ထရကံကလုတ်ထရကံကလုတ်ထရတဲ့ခင်ဗျားတို့ကကြားရနေပြီဒါငါကိုယ်လို့လုတ်ထရတော့တဲ့ပါမဖြစ်ဘူးလုက္ခဏာကတရားဟုတ်လားပိုင်ရှင်ကဓမျိုးဖြစ်ပိုင်ကျန်ကဓမျိုးဖြစ်နေတော့ကိုခင်ဗျားတို့လုက္ခဏာကတော့ပိုင်ရမှာဟုတ်ဘူးလားယာသမားကပိုင်ရမှာယာသမားကပိုင်ရဘူးရတာမပိုင်ရတော့ဘူးခင်ဗျားတို့ကရာကျုပ်နေတာရှင်းလားရာကျုပ်နေကြတာဘာလို့မေးတော့ဒိဋ္ဌိဒါကဒိဋ္ဌိလာလို့ရှင်ဒိဋ္ဌိပါရံဒိဋ္ဌိအဖြစ်တဲ့ကံကဘယ်မတော်ဘူးလားကွာအဲ့ဒါကြောင့်ခင်ဗျားတို့ရာမရှုပ်စေတဲ့သဘောလေးကိုကိုယ်ခန္ဓာကိုသိတာကိုယ်ခန္ဓာကြီးကိုပေါ့ဗျာရာရှုပ်တဲ့ဒိဋ္ဌိကိုဖြစ်ပြရရာရှုပ်တဲ့ဒိဋ္ဌိဖြစ်လာရင်ဘယ်လိုပဲလုပ်ပါလဲဒိဋ္ဌိကျောင်းလည်းတရားဝင်တည်တာပဲအဲ့ဒါကြောင့်ဒီနေရာမှာဒီမှာဒီခန္ဓာကြီးဘယ်လိုလုပ်ထားကြတယ်ဆိုတော့ကံကလုပ်ထားကျမ်းဒီခန္ဓာကြီးဘယ်လိုလုပ်ကံကလုပ်တခါတခါပြည်ရင်းနေလားလို့မေးတဲ့အခါကျတော့ဒီကျတော့ခင်ဗျားတို့မောင်နေကတော့ပူရုပ်ဒီကျတော့အေးရုပ်ဖြစ်ခြင်းအေးရုပ်ဖြစ်တော့လေဒီကမှနေပြီးအေးဒီကလည်းမန်းနဲ့ပါလာတာမဟုတ်ဘူးဆိုပြီးသူဥရုကလောက်ထားကြတယ်။မှန်ပါ။ဒီကနေ့ကြီးကဥရုကလောက်ထားကြတယ်။ဥရုကလည်းကြတော့ဥရုကလည်းပိုင်းနေတယ်။ဟုတ်လား။ဒီကျတော့ခင်ဗျားစိတ်ကလေးတွေကမှပြောကြဘူးလား။ပြောကြ။ပြောရင်းရင်းကြောင့်ငါမျက်နှာတွေပြုံးတာကျွန်းတာနဲ့ပြောရုပ်ကလေးတွေကိုဖျက်မလာဘူး။ဖျက်တယ်။ဘယ်စိတ်ကလောက်။မဆုံးနိုင်ဘူးလား။ဟုတ်ပါဘူး။အဲဒါကအစာမစားခင်လုံးကနဲ့သမန်ကြရတဲ့နောက်မှာသင်္ဆာပြီးနေကြဆိုင်ကြတဲ့အခါမှာဝါချိုးလာတာကိုမထူးချောင်းကွာကိုယ်ကဝါမှန်သိပါတယ်ကျဝါပြီလို့ပြောနေကြတာအဲဒါအာဟာရကြောင့်ဖြစ်လို့ဒါကြောင့်ဒီဓမ္မတွေမှာ
ကံစိတ်ဥဒုခါရကြံဖြစ်တယ်ယောဆိုနိုင်မလားဘယ်လိုလုပ်တာစိတ်ဥဒုခါရကြံဒါဖြင့်ငါကိုဟုတ်ကြလားဟုတ်ပါငါဟာတော့ဟုတ်ပါနောက်တော့ဟုတ်ပါဒါကငါ့ကိုငါငါ့ဥစ္စာမဟုတ်ဘူးဆိုတော့ဩဒီဥစ္စာဒီကားလို့ဆိုလို့ကျငါ့ကိုငါငါ့ဥစ္စာမဟုတ်တဲ့ခန္ဓာကြီးပါလားဆိုတော့ပေါ်မပေါ်လားပေါ်ပါပေါ်တဲ့ခါကျတော့အော်တပည့်တော်ကအကြောင်းပြလို့ဆရာဝန်ကြီးအကြောင်းပြလို့ကံကလှုပ်ထားတာလေဥရိယလှုပ်ထားတယ်လေစိတ်ကလှုပ်ထားတယ်လေအာဟာရဆိုတဲ့သံဟာရကလှုပ်ထားတယ်ဓာရီစုပြီးဒီကလာဒီခန္ဓာကြီးဖြစ်နေတာဟုတ်လားခန္ဓာရဲ့ဉာဏ်ရဲ့ဥစ္စာသူ့အရှင်သခင်ခန္ဓာရဲ့အရှင်သခင်ရှောက်တာလို့ရှင်ဒီလိုလို့ဆိုခန္ဓာရဲ့အရှင်သခင်ရှားလို့ရှင်ခန္ဓာရဲ့ဥစ္စာခန္ဓာရဲ့ဥစ္စာပါတွေ့အဲ့တော့သူ့ရဲ့လောက်ခါတာဆိုတဲ့ခန္ဓာကြီးကမသိကြဘူးလားသိကြပါပါအဲ့ဒါကိုခမဲတို့ကငါ့ဘာမှလို့တော့ငါ့ကိုငါပိုင်တယ်ငါဆိုင်တယ်ဆိုပြီးခမဲတို့အယံကြွားနေဘာဖြစ်တာအယံကြွားနေတယ်ဆိုရရင်နေအယံကြွားနေတော့ဘာမှကြွားတာလို့မဲလိုက်တဲ့အခါကျမှဒိဋ္ဌိနဲ့ကြွားတာကိုယ်တော်ကြီးကြွားလာကြတော့ရင်းနေဘာနဲ့ကြွားလဲဒိဋ္ဌိနဲ့ကြွားလာအဲ့တော့ဒိဋ္ဌိနဲ့ကြွားတာဒီအကြောင်းလေးကိုမသိလို့ကြွားတာအကြောင်းလေးကိုသိရင်ဒီဒိဋ္ဌိနဲ့ကြွားလို့ဖြစ်သေးရဲ့ကြွားပါကြွားကြမ်းအကွက်ရှိသေးရဲ့ကြွားပါအဲ့ဒါကအာဒီခန္ဓာကြီးကကံစိတ်ဥဒ္ဓပါရဆိုတာအကြောင်းလေးပါစုပြီးဒီကလာဒီခန္ဓာငါးပါးကြီးဖြစ်နေတာသဘောကျနော်ကျပါပါခန္ဓာငါးပါးကြီးဖြစ်ပြီးဒီကလာကံစိတ်ဥဒ္ဓပါရအာရုံပါရတွေကြောင့်ခန္ဓာငါးပါးကြီးဖြစ်ပြီးဒီကလာနေတော့ဒီခန္ဓာငါးပါးကြီးကငါ့ကိုငါဟာငါ့ဥစ္စာမဟုတ်ဘူးဆိုတော့သိတာဟုတ်ပါလားနော်ကိုယ်ဘူးရင်းနဲ့ဘူရလားဥဒ္ဓကြောင့်ဘူရလားဥဒ္ဓကြောင့်ဘူရတယ်ကိုယ်ရင်းနဲ့ဟဲ့လားဥဒ္ဓရာအေးခိုင်းလို့အေးအေးကြည့်ရတယ်ကိုယ်ကြီးတော့ဖြေရတယ်အဲ့တော့ကိုယ်ဟာဒီတဲမှာခံမွေးညှင်းတပတ်မပါလာဘူးဒီခန္ဓာတော့ပါသေးရလားပါပါရှင်းကြဘူးဒါနဲ့ဒီဥစ္စာလေးတွေဟာအာသူ့အကျမ်းတိုက်ဆိုင်လို့အကျမ်းလေးကတော့ပြည့်ပြန်လိုက်ပြီးပေါ်လာတယ်အကျမ်းလေးကများတဘာဝဇတ်သိရင်ခင်ဗျားတို့တိုင်းတယ်လေအကျမ်းလေးကမကန်းကကဲမင်းကောင်ကအစမ်းထိုးတော့ဘူးလို့ဆိုလိုက်လို့ရှင်ဘယ်နဲ့ခင်ဘာမင်းလဲဥမာတို့ကြောင့်မိတော့နေတယ်ဆိုတော့သူကအဆမ်းဖို့တော့ဘူးဆိုတော့မိသေးရမလားမသေးရဘူးဒါပေမဲ့မိနေသေးတဲ့ခန္ဓာကြီးဒီပထိုးအဖို့နေလားမဆုံးနိုင်ဘူးအဲ့ဒါကြီးတော့ဩကံပြုပြန်ထားတော့စိတ်ပြုပြန်ထားတော့ဥရုပြုပြန်ထားတော့အဟာရပြုပြန်ထားတဲ့ခန္ဓာကြီးသူတော်လောက်ခံကြီးဆိုတော့ရင်းနေဒါကဒါကဉာဏ်နဲ့မထောက်ပါဘူးဆိုတော့သေးတာဥရုကမထောက်ပါဘူးအဟာရမထောက်ပါဘူးအဲစိတ်ကမထောက်ပါသေးတာပဲဆိုတော့သေခြင်းကြောင့်ခင်ဗျားတို့မှာသံကြမ်းရှိတယ်။ဒါဖြင့်ခင်ဗျားတို့ဒီမင်းကြီးကလည်းဘုံဘောကြောင့်သွားမလို့တဲ့သူသူ့လေးကြောင့်သူမေ့ကြည့်ရလားသူ့ဘုံဘောကြောင့်ပဲဆိုတော့မေ့ကြည့်ဖို့တော့ခင်းဘုရားနိုင်ငံကဘုံဘောတိုင်းမလို့စိတ်ကငါဘုံဘောကြောင့်ညာမယ်ပို့မှလားမေ့မကြည့်ဒီခင်ဗျားထွက်လာတာဟုတ်ကလားမဟုတ်ပါဘူးခင်ဗျာစောတော်တော်ရဲ့အမမင်းတို့ဒီအလကားဝမ်းလိုက်ပါတာသဘောပါအဲ့ဒါကိုကိုယ့်ကိုကိုယ်ပိုင်တယ်ဆိုပြီးဒိဋ္ဌိနဲ့ထွက်လာပိုင်နာကံတစ်ခုကံကြီးတို့ပိုင်တာလေးခုကပိုင်တယ်လေးခုကပိုင်နေတော့သူတို့သံကုန်းလို့ပြေပဲဆက်ပြီးကြားဘူးမှာမဟုတ်သူသိနေသူပြေတယ်လို့မှန်ပါသူဥရုသတ်သွားတာပဲမသိဘူးလားနှစ်ပြားဆိုတော့ဥရုသတ်သွားတာတချို့ကတော့အာဟာရကြောင့်မစားနိုင်တဲ့ပေသွားတယ်ဆိုတော့အာဟာရမထောက်ပါတော့သူတည်းပေရင်းကြောင့်ဗန်ကြောင့်ရှိလေးကြောင့်ရှိအဲဒါလေးကြောင့်ရှိရင်တော့အာလောကခန္ဓာကိုယ်ကြီးဆိုတာပေါ်လာဘူးကံစိတ်ဥရုဟာရတွေဒီလိုလေးကြောင့်တွေလောကခန္ဓာကိုယ်ကြီးဒီလောကခန္ဓာကိုယ်ကြီးဖြစ်နေရတော့တန်မြေဝရတမျိုးစိတ်မြေဝရတမျိုးဥရုမြေဝရတမျိုးဝါဟာရမြေဝရတမျိုးဆိုတော့ခင်ဗျားတို့သိချာချာသူသိသွားတော့အတော်အောင်ကြတဲ့ခါတက်ကိုကြီးကောင်းအောင်ကိုယ်လည်းသူကြရတယ်ဘုရားကဘုရားကဘာရအောင်ကြရတယ်ဘာဖြစ်လို့ကြရနေရတော့ဘုရားသိစေသိချင်းဆင်းဆင်းမ
သူတို့နေစနေတော့သူတို့ဒေသသေးပဲကိုယ်ပိုင်ရုပ်ပါလေအဲတကယ်လို့မှကိုယ်ပိုင်ပဲအပြတ်ကြမှန်ပါကိုယ်ပိုင်မပါတော့ဟုတ်ဘူးလားဒါဖြင့်ကြောသွားပြီးမမုန်းနေတဲ့ပုဂ္ဂိုလ်များအနှားနဲ့ပေါ့ဗျာဒိဋ္ဌိမရောက်ဘူးလားသံဃာ့ဥပဒေကလုတ်ထားတဲ့တရားခန္ဓာကြီးကိုအကျွာသူများဟန်နဲ့မှန်မှုနေတယ်ဆိုရင်တော့ငါဘာမှလူလုံးဆိုရင်သူများနဲ့မှန်မှုနေမှန်ပါဘူးတပည့်ကြဒါပြန်ဒီလိုမလုပ်ပါနဲ့တဲ့ဓမ္မတွေဒီမြန်မာကြီးကိုလည်းကြံစမ်းပါဆိုတာကိုသတိပေးတယ်နော်ဒီမြန်မာကိုသူမေ့ရသတိပေးအဲ့တော့ဒီခန္ဓာကြီးပြန်မှာလုံးဝကိုယ်ပိုင်တစ်ခုမှမရှိဘူးရလာတယ်ကိုရကျန်လို့ရလာသူ့ဘုန်းကသူရလာသူသဘောနဲ့တူတယ်။ဒါကဘယ်လိုဘယ်လိုမြင်မကောင်းတာလား။သူသဘောနဲ့တူတယ်။သူသဘောနဲ့တူပဲ။ဟိုအကျံကြီးဝစီမံလို့ခံရ။ဟုတ်ဘူးလား။အဲဇာတ်ပြတ်သွားတာရော။သူသဘောနဲ့မံ။ဇာတ်ပြတ်စီမံလို့ဆိုတော့ဒီထဲမှာလောက်ခံဆိုတာမသိကြသေးဘူးလား။လောက်ခံဆိုတော့ကိုယ်ကမဆိုမလားတဲ့။ကိုယ်မပိုင်တာလို့ဆို။ကိုယ်မပိုင်တာ။ဒါရင်ဒီခန္ဓာကြီးရဲ့တကူလုံးအနတ်တယ်လို့မှ။မှန်ပါဘူး။ဒီကနေ့ရတော့ဘုရားနဲ့ဆရာမနတ်တာပဲအဲ့ငါတို့ကြီးဆိုရင်ဖြူရဲဖြူတာလားမပိုင်လို့ဖြူတာမပိုင်လို့ဖြူနေနော်ဩလာတာရောမပိုင်ဘူးမပိုင်လို့ပဲဥက္ကဏ္ဍကြီးရောမပိုင်လို့မပိုင်တဲ့သဘောကြီးပဲရအဲ့ဒါကြောင့်ဒီကနေ့ကြီးကိုခင်ဗျားတို့ကမပိုင်နိုင်မြောင်ကြည့်ပေးစီနော်ဟုတ်ပါဘူးအားဒါပြန်ဘယ်လိုကြည့်ရမှာလဲဗျာမပိုင်တာကြီးတွေကြီးကြီးလေးပြန်လိုက်ပါမပိုင်တာကြီးကြီးကိုခင်ဗျားတို့သိကြနာသိသွားလို့ရှင်ဖြင့်မပိုင်တာအနတ္တသိတာမရရှင်မပိုင်တာကအနတ္တအနတ္တမှန်သိတာကအနတ္တဒါကမဲ့ကိုရလာမဲ့ရရတယ်တော့တော့ကန်ဒီတာလဲရှင်းမလားဒါဖြင့်ခင်ဗျားတို့ကျင်းတော်နဲ့ဆက်မှာဩမပိုင်နာသိဖို့တလုံးကိုတို့ယနေ့ညပြောရနေတာကိုပေါ်ကြဘာပြောမပိုင်နာသိဖို့မပိုင်နာသိဖို့ပြောနေတယ်ဆိုတော့ကျင်းတော့ဒါဖြင့်ရလာတယ်မပိုင်နာသိပေါ်လာငားလာတယ်မပိုင်နာပေါ်လာကျင်းနေတာကျင်းလာတယ်မပိုင်နာဒါမပိုင်နာပေါ်လာတယ်ရောက်သွားကြတယ်မပိုင်တော့ပြသွားတာနေတာဆိုလို့ဒါလေရဒါဖြင့်ဘယ်နေရာမှာဝေဒနာပေါ်ပေါ်မပိုင်နာပြီးကြည့်ရဆန်းတာပေါ်တယ်မပိုင်နာဘူးမပိုင်နာတော့ဒါမပိုင်နေတတ်တာလို့ခင်ရတာကိုပေါ်တိုင်းပိုင်နာပြီးစိတ်ခင်ရကြလာတယ်မပိုင်နာရုပ်ရှင်ခင်ရကြလာတယ်အဲ့ဒီမပိုင်နာသေးသေးခင်ဗျားတို့ကမြင်နေတော့မှအော်မပိုင်နာကအနတ္တမြင်တာကမက်တာမြင်တာမက်ရတာမပိုင်နာကမြတ်တာမြတ်တာမြင်တာကမရဘူးအဲ့ဒါခန္ဓာကိုယ်ကဝေဒနာ၃မျိုးရှိတယ်တဲ့အနာ၃မျိုးရှိတယ်ချမ်းသာတဲ့အနာချမ်းသာတဲ့ဝေဒနာသင်ရတာဝေဒနာပါအလတ်စားအဲ့ဒီဝေဒနာ၃မျိုးကနားရုပ်ကကြီးပြီးကြလားအော်ဝေဒနာခန္ဓာကြီးဆိုတာဒါပါလားဒီဟာဒီကားလို့ဆိုမပိုင်နာသေးကြီးပါလားဒီကိုယ်လုံးနဲ့မှမြေကောင်းတာလို့ဥဒ္ဒရာမေးရမနဲ့ပြောင်းကောင်းတယ်ခဏကောင်းနေတော့ကောင်းတာလားဒီတရားဟုတ်လားမပိုင်တဲ့ဝေဒနာပေါ်တာလားဆိုရင်ဘယ်နဲ့ပြောမပိုင်တဲ့ခါဒီကောင်းလာနေတကကောင်းနေကောင်းတဲ့လည်နာလေးကလာပြန်တယ်ဆိုတော့ဘောတာပိုင်နာလားမပိုင်နာမပိုင်နာလားဒီမပိုင်နာသေးရလဲကိုခေါ်လို့လာတယ်လားမဟုတ်ဘူးကိုအနှင်ထုတ်လို့သွားမှာလည်းမဟုတ်ဘူးသူဘောနဲ့သူပြေးပြီးသွားတာဒါဖြင့်နတ်တာပဲဟုတ်ဘူးလားဒါကအလားအလာပေါ်လာပြန်တယ်နေကောင်းတယ်လည်းမဟုတ်ဘူးပြကောင်းမကောင်းဘူးလည်းမဟုတ်ဘူးပြဒီလိုနေရတာပဲဆိုတော့အဲ့ဒီအလားအလာပေါ်လာရင်လည်းခင်ဗျားတို့ပေါ်ရင်တော့ပေါ်တာလားမပိုင်လို့ပေါ်တာပိုင်လို့ပိုင်ရပါပြောက်ပြောက်ပြန်တော့ပိုင်လို့ပြောက်ကြလားမပိုင်လို့ပြောက်ပိုင်လို့ပြောက်ဒါဖြင့်ခင်ဗျားတို့ဝေနာဘုံမှာလမ်းပေါ်ရင်တမောဘုံမှာပေါ်ဖဲ့ချူပါရှိသွားတော့မပိုင်တာကအနတ္တအပိုင်တဲ့ဝေဒနာတွေကအနတ္တပေါ့ဒါကြီးရှုပါဆိုတော့ရှုလိုက်တဲ့အခါကျတော့ညင်နေဟောဒါမပိုင်တယ်လေကဘုဘောဘုပြောက်ဆန္ဒကပေါ်လဲဘုဘောဘုပြောက်တာသင်ရတာဘုပေါ်ရင်ဘုဘောဘုပြောက်
အလားစားလေးပေါ်လာရင်အခုဘယ်လိုပြောတာပဲလို့တိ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 ကလာသွားတော့ခင်ဗျားတို့မှားတဲ့အနတ္တသင်္ခေါ်တော့တွားရင်ပဲအင်းမပိုင်တာကအနတ္တမပိုင်မှန်းသိတာကမက်ကဆိုတော့သင်္ခေါ်ပေါ်တယ်မတို့မင်းညာဖွညာရနိုင်ပါလားဆိုတာနှောင်းပွန်းသွားရမှာဒီတိုင်းမသွားလိုက်ပါနဲ့မင်းကြီးရဲ့ဒီတိုင်းမသွားနဲ့နော်မပိုင်နဲ့ကြည့်သွားပါကျန်မပိုင်နဲ့ကြည့်ပဲကြတော်တဲ့အခါကျလို့ရှင်ပြန်အောင်ပိုင်းသားခန္ဓာကိုယ်ထဲမှာဆံပါလားဆင်းရဲတာအလတ်သားဒီလိုမှုပဲပေါ်မှာတကယ်ဘုံပေါ်ကြမှာရှိဘူးဝိညာဉ်တော့မရှိတော့ဆံပါလားဆင်းရဲတာအလတ်သားဒါပေါ်တိုင်းပေါ်တိုင်းသာခင်ဗျားတို့ပေါ်ခြင်းလို့ပေါ်ရလားသူသွောနဲ့သူပေါ်လားသူသွောနဲ့သူပေါ်လားသူသွောနဲ့သူပေါ်လားလို့ရှင်ခင်ဗျားတို့လောက်ထားတာမဟုတ်ပဲကြောင့်ခင်ဗျားတို့လည်းမဆိုင်တော့ကြောင့်ခင်ဗျားတို့ကပိုင်းတဲ့အနတ္တခဏမလားအဲ့တော့ဒီကနာတာညာကသူ့ပြည့်တဲ့ညာကမက်ကတော့ခင်ဗျာမက်ကဖြစ်သွားရခါကြလို့ရှင်ရှင်တဲ့ဟောအနတ္တသိမှမဲ့ရတကူပေါ်လာကြပါပါဘာလဲတော့အနတ္တသိမှမဲ့ရအနတ္တသိမှမဲ့ရအဲ့တော့အနတ္တတွေကမရှိလို့လားတော့မသိလို့လားရှိရင်မသိဘူးသဘောပါအဲ့မရှိတာလားမသိတာလားမသိပါဘူး။အဲရှိတာကိုမသိတာ။မစနိုင်ရဘူးလား။ရှိတာကိုသိတာ။ရှိတာကိုမသိလို့ရှင်ခင်ဗျားတို့ဒီရှိတာကဘယ်အောင်လုံးဆိုဒီခန္ဓာလေး။မသိတာကဘာလဲဆိုတော့ခင်ဗျားတို့ခန္ဓာကိုယ်ကအဝိဇ္ဇာကမသိတာ။အဝိဇ္ဇာမသိတာအဝိဇ္ဇာဖြစ်စီသင်္ခါရသင်္ခါရဖြစ်စီဝိညာဏသူအဝိဇ္ဇာပေါ်တာ။ရှိတာမသိတာ။ဘာလို့ဆိုတော့လဲဆိုတော့ပေါ်လား။ဘာလို့ရှိတာပြီးပြန်တော့လဲတဲ့အင်းဒီမပိုင်းတာရှိတယ်ဆိုပြီးနောက်ကညာပြီးလေးလိုက်ရပြပါမပိုင်းတာအနတ္တသိရင်မပိုင်းတာကအနတ္တဟုတ်လားသိတာကမက်ကသွားဖြစ်တဲ့အခါကျတော့ဘုမက်ဆိုတာကအဝိဇ္ဇာလားဝိဇ္ဇာလားမင်းဥဒ္ဒနာကဘယ်နဲ့ဝိဇ္ဇာဆိုဝိဇ္ဇာချုပ်အဝိဇ္ဇာချုပ်တွေကအဝိဇ္ဇာနေရတာသင်္ခါရနေရတာဆိုတော့ဘုကနိဗ္ဗာန်မရှိတော့သဘောပါအဲဒါလို့သမောဝစီဒီလိုသက္ကတိနဲ့ပြောပြီးပြောကြမလားတော့ဝိညာဉ်လုံးကဆက်ရှိကြမှာဝိညာဉ်လုံးကဆက်ရှိပါရှိပါဒုက္ခပေါ်လဲအဲဒါကပိုင်းတာပဲဒုက္ခပေါ်ပိုင်းတာရာကနာတွေပေါ်လဲဒုက္ခတွေကိုမမပိုင်းတာအလတ်စားလေးနေလို့နေမိထိုင်ပြီးပြန်တော့မပိုင်းတာလည်းဥပ္ပခာနော်အဲဒါကိုနားရရှိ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 ပြီးကြလာသွားလို့ရှင်ရှင်တဲ့အနတ္တနဲ့မက္ကနဲ့ကက်ရှိသဘောပါအနတ္တနဲ့မက္ကနဲ့ကပ်ပါကဲအောင်သွားပါသွားတဲ့အခါကျလို့ရှင်ခမည်းတော်ကမောင်မရောက်ခင်တပါးမရောက်ခင်ခမည်းတော်အပေါ်လိုပဲတခါပြိတ်ခင်ပြိတ်ကြည့်ညားမှာနော်အဲ့တော့ဇာတိနှလုံးသွင်းသွားလို့ရှင်ခမည်းတော်ကဘာဖြစ်သလဲလို့မေးတဲ့အခါကျတော့မက်ကလေးပေါ်လာတဲ့ရှင်နောက်ကပြုထားတဲ့အကုသိုလ်တွေကလည်းဘာမှမကြောက်ဘူးမက်ကနေပြီးပြေဆက်သွားတယ်ဘယ်ကမ္မဥစ္စာကိုမက်ကမက်ကပဲကျက်တယ်။နတ်ပြည်ဗိမာတွေသောမဲ့ဒုက္ခသစ္စာတွေကိုမက်ကပဲကျက်တယ်။မက်ကပဲကျက်ဆိုတယ်အဲ့ဒီဒုက္ခတွေလေဒုက္ခနာလူချမ်းသာနာချမ်းသာဆိုတဲ့ဒုက္ခသစ္စာတွေအဲ့ဒါကိုလည်းမက်ကပဲဖြတ်ပေးသွားမယ်။ဒါကြောင့်ခင်ဗျားတို့ဟောဒီခန္ဓာကြီးကအကြောင်းတွေကပြည့်ပြန်ထားလို့ပေါ်တဲ့ဓမ္မတွေဖြစ်သွားကြအနတ္တ။အဲ့ဒီအနတ္တပေါ်ရင်ပေါ်တယ်အနတ္တညာနောက်ကလိုက်ပါ။ဘယ်လိုဆိုကြမလဲ။အနတ္တဉာဏ်နောက်ကလည်းလို့ရှင်းရင်ဒီဓမ္မတွေမှာအနတ္တအနတ္တဉာဏ်တနည်းအနတ္တမက္ကဆိုတော့အတူတူပဲအနတ္တနဲ့အနတ္တဉာဏ်လိုက်ရင်ပြီးတာပဲအနတ္တနဲ့မက္ကနဲ့ဖြစ်သွားရင်ပြီးကြပဲဆိုတော့ပြိဿသမုပ္ပါနောက်ခန္ဓာလာမပြိဿသမုပ္ပါရှိသေးရဲ့မရှိလို့ရှင်အပေလေးကခန္ဓာဝလာရဲ့ရှိသေးရဲ့ဒါလည်းမလာဘူးအပေဒုက္ခတွေကပြတ်သွားတယ်အဲဒုက္ခတွေဒုက္ခတွေကိုပြုတ်သွားတယ်ဆိုတဲ့ရှင်နဲ့ခမရိုးကြီးကားလို့ရှင်ဩအသွားကောင်းမှာမဆုံးနိုင်ဘူးအဲဒီဘာကပြိတ်တဲ့လမ်းကိုတို့ဘုရားလာဟောလေဒီဟာဘာသူဆရာသမားတို့ပြောပြန်တယ်ဒါပဲပြောတယ်ဒါကြောင့်ခန္ဓာကိုယ်ထဲမှာရားတဲ့နတ်တိုက်ရှိနာဩနတ်တိုက်အင်းခန္ဓာကိုယ်ကောင်းတာတွေပေါ်လာတယ်နတ်တိုက်အကုန်ရှုအလက်စားတွေပေါ်လာတယ်နတ်တိုက်မနတ်တယ်ဘယ်တော့ကိုလိုတခုမှပေါ်လာတာမဟုတ်ဘူးဆိုတာသိပြီးသားဖြစ်နေ။အဲဒီအနတ္တဉာဏ်နဲ့ရှင်းလိုက်လို့ခန္ဓာကိုယ်ကြီးမှာကိုယ်ကံကိုယ်ဆိုင်ရှိသေးရဲ့လား
မရှိတာဒီခန္ဓာကိုယ်ကြီးကိုကိုယ်ကံကိုယ်ကံမရှိတဲ့လို့ပြောလို့ကြံသေးရမလို့ခြင်းတဏှာဖြစ်တဏှာခြင်းဥပါဒနာဖြစ်ပါဥပါဒနာဖြစ်ရင်ကံဆုပ်ပါကံဆုပ်ကြတော့ဟိုကဇာတိဇရာမရဏရအောင်ဟုတ်ပါဘူးအဲ့ဒါနိဗ္ဗာန်ပဲဆိုတာကိုသိကြဘူးလားသိပါဘူးဒါကြောင့်ခင်ဗျားတို့သိချာကျိုးစားရင်ဒုစရတမောမှာမသိချပြင်းနေရှင်းမလားကဲခကြီးရပန်းလာတယ်ဒီစဉ်တော့ကြလို့